ဒီဇင်ဘာလ12ရက်နေ့ကမြန်မာနိုင်ငံရောက်ရှိလာတဲ့စင်ကာပူနိုင်ငံယာယီဝန်ကြီးမစ္စတာကေဆမ်မူဂန်ဦးဆောင်တဲ့အဖွဲ့ဟာလူထုကောင်းဆောင်ဒေါက်ဆက်စစ်ကြီးကိုဒီဇင်ဘာလ14ရက်နေ့နေ့လယ်2:15မိနစ်ကနေ3:00ခွဲအထိတွေ့ဆုံသွားခဲ့ပါတယ်အဲ့ဒီလိုတွေ့ဆုံရမှာမြန်မာဒီမိုကရေစီရေကောင်းဆောင်ဒေါ်ဆန်းစုကြည်ရဲ့နေမှာပဲတွေ့ဆုံသွားခဲ့တာဖြစ်ပါတယ်မစ္စတာဆမ်မူဂန်ဟာသူ့ရဲ့ခီးစဉ်အတွင်းနိုင်ငံတော်သမ္မတဦးသိန်းစိန်ပြည်ထောင်စုလွှတ်တော်နာယကဦးခင်အောင်မြင့်အပါအဝင်နိုင်ငံတော်အကြီးအကဲတွေကိုတွေ့ဆုံသွားခဲ့ပြီးနှစ်နိုင်ငံစီးပွားရေးနဲ့ရင်းနှီးမြှုပ်နှံမှုတွေပြုလုပ်ဖို့ဆွေးနွေးခဲ့တယ်လို့လွှတ်တော်အချင်းချင်းပြန်လည်ဆက်သွယ်ရေးကိစ္စရပ်များအပေါ်ဆွေးနွေးခဲ့ကြတယ်လို့လည်းသိရပါတယ်ဒါအပြင်ပြည်ထောင်စုတက်ခိုင်ဖွံ့ဖြိုးရေးပါတီကအထွေထွေအတွင်းရေးမှူးဦးထေဦးနဲ့လည်းမင်းညက်နေ9နာရီကတွေ့ဆုံခဲ့တယ်လို့လက်ရှိအစိုးရရဲ့ကျင်းပုံသတင်းစာမှာဖော်ပြထားပါတယ်စင်ကာပူနိုင်ငံရဲ့ဝန်ကြီးကေဆမ်မူဂန်ရဲ့ခီးစဉ်မှာမြန်မာနိုင်ငံရဲ့နိုင်ငံရေးတည်ငြိမ်မှုနဲ့စီးပွားရေးအခွင့်အလမ်းတွေကိုရှေ့ပြေးအနေနဲ့လာရောက်စူးစမ်းလေ့လာတဲ့ခီးစဉ်ဖြစ်တယ်လို့လည်းသိရပါဗျ။ Okay. စင်ကာပူနိုင်ငံမှာမြန်မာနိုင်ငံဟာစက်တမမြောက်ယင်းဒီမြုပ်နှံမှုအများဆုံးနိုင်ငံဖြစ်ပြီး2012ခုနှစ်မတ်လအထိအမေရိကန်ဒေါ်လာ18တန်းကျော်အထိယင်းဒီမြုပ်နှံထားကြောင်းပြည်တွင်းထုတ် 11 Channel ရဲ့အင်တာနက်စာမျက်နှာမှာဖော်ပြထားပါတယ်။စင်ကာပူနိုင်ငံရဲ့ဝန်ကြီးကေဆမ်မူဂန်ဟာနိုင်ငံရဲ့ဝန်ကြီးဦးဝနမော်လီရဲ့ဖိတ်ကြားချက်နဲ့အခုလိုလာရောက်ခဲ့တာလို့အစိုးရပိုင်းကျင်းပသတင်းစာမှာဖော်ပြထားပါတယ်။နာမည်တရင်ပတ်တွင်မှလည်းတရုတ်ဝန်ကြီးချုပ်ဝမ်ဂျာပါဟာမြန်မာနိုင်ငံကိုလာရောက်ဖို့ရှိတယ်လို့သိရပြီးဗြိတိန်နိုင်ငံရဲ့ဝန်ကြီးဝီလီယမ်ဟက်ဟာလည်းနာမည်ဇန်နဝါရီလဇန်ပိုင်းမှာမြန်မာနိုင်ငံလာရောက်ဖို့ရှိတယ်လို့သိရပါတယ်ခင်ဗျာဟုတ်ကဲ့ဆက်ပါဆက်ပါ